အားလုံးပဲမင်္ဂလာပါဒီတစ်ခါမှာပြောပြပေးချင်တာကတော့ကိုယ့်ရဲ့ကွန်ပျူတာမှာဖိုင်တွေကိုမကူတဲ့သူများအတွက် copy paste လုပ်နည်းကိုရှင်းပြပေးမှာဖြစ်ပါတယ်အရင်ဦးဆုံး disk PC ကိုဖွင့်လိုက်ပါမယ် disk PC ဖွင့်လိုက်ရင်ဒီလိုဖိုင်တွေပေါ်လာပါမယ်ခင်ဗျာဒီမှာကိုကဘယ်လိုပို့ချင်တာလဲဆိုတော့ရွေးပါမယ်ကျွန်တော်ကတော့ပုံလေးတွေကို copy paste လုပ်ပြမှာဖြစ်ပါတယ် copy paste လုပ်ရှင်ရင်တပုံချင်းစီကို select မှတ်ရှင်ရင် control လေးဖြီးထားပါခင်ဗျာ control လေးဖြီးပြီးတော့မှတ်မယ်5ပုံမှတ်ပြီးရင် right click ထောက်ပါ copy နှိပ်ပါ copy နှိပ်ပြီးရင်ဘယ်ထဲကိုထည့်မှာလဲဆိုတော့အရင်ဆုံးရွေးပါမယ်ကျွန်တော်ကတော့ data တွေထဲကphotos or youtube တွေကိုထည့်ပါမယ် right click နှိပ်ပါ paste ဆိုတာလေးကိုနှိပ်ပါဒါဆိုရင်စွမ်းနာ5ပုံရရှိလာပါခင်ဗျာဒါကတော့ right click နှိပ်ပြီးနှိပ်ရတာပါဒီတကတော့ shortcut key နဲ့နှိပ်ပြပါမယ်စွမ်းနာလိုပဲ select မှတ်လိုက်ပါ control လေးပြီးပြီမပြီးတော့ control ရဲ့ c ရဲ့နှိပ်တာပါ control c အဲ့ဒါပြီးတော့ data ဒီထဲက photos or youtube ဒါမှ control ရဲ့ vv control ရဲ့ v ရဲ့နှိပ်ပါဒါဆိုရင်သူက shortcut key အနေနဲ့သုံးတာဖြစ်ပါတယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ခင်ဗျာ desktop ပေါ်မှာဆိုရင်လည်း desktop ပေါ်မှာမောက်ချပြီးတော့ control ရဲ့ video ကိုနှိပ်ပါခင်ဗျာဒါဆိုရင်ပေးချပြီးသားဖြစ်သွားပါပြီပြန်ပြချင်တယ်ဆိုရင် control လေးဖြီး slash မှ shift ရဲ့ delete ရဲ့နှိပ်ပါခင်ဗျာရပါပြီ yes ပေးလိုက်ပါအဲ့ဆိုရင်တော့ပြတ်သွားပါပြီခင်ဗျာအားလုံးပဲလောက်တတ်မယ်လို့ညွှန်လင်းပါတယ်ခင်ဗျာကျေးဇူးတင်ပါတယ်